မိုက်ကလကနေပြီးတော့ပြန်လဲကြိုးဆိုလိုက်ပါတယ်ဆရာကတော့ဒီနေ့ယူပဗီဒဘာသာရပ်နဲ့သက်ဆိုင်တဲ့ chapter 6ကိုသားတို့သမီးတို့ကိုတတိယမြောက်နေ့ဖြစ်တဲ့ဆွေးနွေးပေးမှာဖြစ်ပါတယ်ကဲမဆွေးနွေးခင်ဆရာရဲ့ဆွေးနွေးမှုမှာပါဝင်မဲ့အကြောင်းအရာတွေကိုအရင်ဆုံး introduction အနေနဲ့မိတ်ဆက်ပေးပါမယ်ကဲဒီဘက်ကတော့ content ဆိုတာကတော့ဆရာဆွေးနွေးမှုမှာပါဝင်မဲ့အကြောင်းအရာတွေဖြစ်ပြီးတော့ဒီဘက်ကတော့ reference or textbook page နံပါတ်ဖြစ်ပါတယ်ကဲသားတို့သမီးတို့ဒီနေ့ဆရာဆွေးနွေးပေးမဲ့အကြောင်းအရာကတော့ question and problem ရဲ့စာမျက်နှာ132နဲ့133ကြားမှာရှိတဲ့ question and problem တွေအကြောင်းဆရာဆွေးနွေးပေးမှာဖြစ်ပါတယ်ကဲသားတို့သမီးတို့ရှေ့တစ်ပတ်တော့ဆရာတို့သင်ခဲ့တဲ့ formula တွေကိုကျွန်တော်တစ်ချက်လောက်ပြန်ပြီးတော့လေ့လာကြည့်ရအောင်ရှေ့တစ်ပတ်တော့ဆရာတို့သင်ထားခဲ့တဲ့ formula တွေကဘာတွေသင်ခဲ့လဲဆိုတော့ length formula ဖြစ်တဲ့ 1/u 1/v 1/f အကြောင်းအရာတွေပြီး magnification formula ဖြစ်တဲ့ m = i prime by o prime = -v/u ဆိုတဲ့အကြောင်းအရာတွေပြီးလို့ရှိရင် p = 100/f ဆိုတဲ့အကြောင်းအရာတွေကိုဆရာတို့ရှေ့တစ်ပတ်တုန်းကဆွေးနွေးခဲ့ပြီးဖြစ်ပါတယ်ကဲသားတို့သမီးတို့အနေနဲ့ calculation ဘိုင်းလေးတွေကိုဆက်ပြီးတော့လေ့လာကြည့်ရအောင်အခုလေ့လာမဲ့ပုံစံကတော့ problem 9ပါစာမျက်နှာ133မှာရှိပါတယ်သူမေးတဲ့မေးခွန်းက state the property of an image that state ဆိုတာဖော်ပြပေးပါတဲ့ property of an image တဲ့ပုံရိပ်ရဲ့ဂုဏ်သတ္တိကိုဖော်ပြပါတဲ့ found by a Congkis land တဲ့ Congkis land ကိုအသုံးပြုလိုက်တဲ့အချိန်မှာတဲ့ထွက်လာတဲ့ပုံရိပ်ရဲ့ဂုဏ်သတ္တိလေးတွေကိုဖော်ပြပေးပါတဲ့ state ဆိုတာကဖော်ပြပေးပါ property ဆိုတာကဂုဏ်သတ္တိ of an image ပုံရိပ်ရဲ့ဂုဏ်သတ္တိ found by a Congkis land တဲ့ Congkis land ဆိုတာမှန်ဘလူးအခွက်ကိုပြောတာမှန်ဘလူးခွက်မှာပေါ်လာတဲ့ပုံရိပ်ရဲ့ဂုဏ်သတ္တိလေးတွေကိုဖော်ပြပေးပါတဲ့ကဲဒါဆိုရင်တို့သမီးတို့အနေနဲ့နံပါတ် A မေးခွန်းကိုဆရာတို့အရင်ဆုံးအဖြေလေးကြည့်ရအောင် The property of an image are ဘာမှပေါ်လဲ behind the lens မှန်ဘလူးရဲ့အနောက်မှာပေါ်ပါတယ်ပြီးရင် virtual ပုံရိပ်အရောင်ဖြစ်တဲ့ erect အတက်ပေါ်ပြီးတော့ smaller than the object အရာဝတ္ထုထက်ငယ်ပါတယ်အဲ့တော့တို့သမီးတို့ဒီပုံကိုတော့ကျွန်တော် Congkis land ရဲ့ပုံမှာတို့သမီးတို့ပြန်လဲလေ့လာနိုင်ပါတယ်ကဲဒါဆိုတို့သမီးတို့အနေနဲ့တွက်စာလေးကိုဆရာတို့လေ့လာကြည့်ရအောင် how far တဲ့ဘလောက်ကွာဝေးလဲတဲ့ met the object တဲ့ object ကဘလောက်အကွာဝေးသလဲတဲ့ b plate ထားတာ from a Congkis land တဲ့ Congkis မှန်ဘလူးမှာတဲ့ object ကိုဘလောက်အကွာဝေးမှာထားသလဲဆိုတော့ဆရာတို့ object ကိုမေးလိုက်တာပါ object ရဲ့အကွာဝေးကြီးကိုမေးထားတာပါအဲ့ဒီအချိန်မှာ focal length စုံတာက10ရှိပါတယ်တဲ့to obtain an image တဲ့ပုံရိပ်က4ထွက်ပါတယ်တဲ့ from the land တဲ့မှန်ဘလူးကနေတိုင်းလိုက်တာတဲ့ဒါကိုတို့သမီးတို့အနေနဲ့ draw a ray diagram ပုံလေးဆွဲပြရမယ် to show the formation of image ထုတ်ပေါ်တဲ့ပုံလေးကိုတို့သမီးတို့အနေနဲ့ဆွဲပြပါတဲ့အဲ့တော့ how far ဘလောက်ကွာဝေးလဲ met the object အရာဝတ္ထုကဘလောက်ကွာဝေးသလဲ b plate ထားတာအရာဝတ္ထုကိုဘလောက်ကွာဝေးမှာထားရမလဲ from a Congkis land မှန်ဘလူးခွက်ကနေပြီးတော့ဘလောက်ကွာဝေးမှာထားရမလဲ of focal length စုံတာကတော့10ပါအဲ့ဒီချိန်မှာ image ကိုရပါတယ် image က4 cm ပါ from the lens မှန်ဘလူးကရတာပါဒါဆိုရင် draw a ray diagram နဲ့ပုံဆွဲပေးပါတဲ့ to show formation of image ထုတ်ပေါ်တဲ့ပုံကိုဆွဲပေးပါတဲ့မေးခွန်းကဒါဆိုဆရာတို့ data လေးစကောက်ကြည့်ရအောင်အဲ့တော့ how far met the object ကတော့ဒါမေးတာပါဆရာတို့အရင်ဆုံးပေးထားတာက focal length က10လို့ပေးထားပါတယ်ဒါဆိုကောက်လိုက်ပါတယ် focal length က10ဒါပေမဲ့ Congkis လို့ပြောတဲ့ကြောင့် minus ယူပါတယ် Congkis လို့ပြောတဲ့အတွက်ကြောင့် minus ယူပါတယ် focal length က10ပါ Congkis လို့ပြောတဲ့ကြောင့် minus ယူပါတယ်ကဲ v ကနေ4ပါ Congkis မှန်ဘလူးမှာဆရာတို့ထွက်လာတဲ့ပုံရိပ်သည် virtual ပါ virtual ဖြစ်တဲ့ကြောင့် minus ထိုးပါတယ် Congkis မှန်ဘလူးဆိုတာနဲ့ထွက်လာတဲ့ image သည် virtual ထွက်ပါတယ်ဒါကြောင့်ဆရာတို့ minus ထိုးပါတယ်အဲ့တော့ဆရာတို့မေးတာကတော့ object ရဲ့အကွာအဝေးဖြစ်တဲ့ကြောင့် u ကိုမေးပါတယ်ဒါဆိုဆရာမှာ f ရဲ့ v ရဲ့တည်တဲ့ကြောင့် u ရှာမှာဖြစ်တဲ့ကြောင့်ဒီလို length formula ကိုအသုံးချလိုက်လို့ရှိရင်တို့သမီးတို့ u ကိုရရှိမှာဖြစ်ပါတယ်ကဲဒါဆိုတို့သမီးတို့ length formula ကိုသုံးပါတယ် 1/u + 1/v = 1/f ဆိုတဲ့ဆရာ length formula ကိုသုံးလိုက်တယ်ကဲပေးချက်တန်ဖိုးလေးဆရာတို့အစားသွင်းမယ်ကဲပေးချက်တန်ဖိုးလေးအစားသွင်းတော့ဆရာတို့ပေးတာ u ကလိုချင်တာပါ v က -4 လို့ပေးထားတယ် f က -10 လို့ပေးထားတယ်ကဲဟုတ်လားမဟုတ်လားဆရာတို့ပြန်ကြည့်ကြည့်ပါဟောဒီမှာကြည့်ပါ f က -10 v က -4 ဒါကြောင့်မလို့ဆရာတို့ဒီနေရာမှာထည့်လိုက်ပါတယ်ဒီမှာ v နေရာမှာ -4 ထည့်တယ် f နေရာမှာ -10 ထည့်တယ်ဒါဆိုဒီကောင်ကminus ဖြစ်သွားပြီပေါ့နော် plus နဲ့ minus နဲ့မြောက်လိုက်ရင် minus ဖြစ်သွားတယ်ကြောင့်ဟိုဘက်သွားရင်ဆိုတော့ plus ဖြစ်မယ်ဒါကြောင့်မို့နောက်တစ်ဆင့်မှာ 1/u ဒီ minus ကဒီအရှိက minus ကအရှိကိုသွားမှလိုက်ကြောင်း -1/10 ဟောဒီ minus နဲ့ဒီက plus နဲ့မြောက်ရင် minus ဟိုဘက်ကိုပို့လိုက်ရင် plus ဒါကြောင့်မလို့ plus 1/4 ဖြစ်ပါတယ်တို့သမီးတို့ဒါကိုပိုင်းချင်ယူလိုက်ပါတယ်ပိုင်းချင်လိုက်တော့ 1/u = ပိုင်းချင်ယူက20ယူလိုက်ပါတယ်ဆရာ20ယူလိုက်တဲ့ကြောင့်သူ့ကို2နဲ့မြောက်ပြီးတော့သူ့ကိုဆရာ9နဲ့မြောက်ပါတယ်အဲဒါကြောင့်ဒီကောင်2ဒီကောင်9အဲ့တော့9တွေက3ကိုနှုတ်ပါမယ်9တွေက3ကိုနှုတ်တော့ဆရာတို့ sorry 9တွေက2ကိုနှုတ်ပါမယ်အဲ့တော့3ကျန်ပါမယ်အဲ့တော့ 1/u = 3/20 ကျန်ပါမယ်ဒါကိုဆရာတို့ crossing မြောက်လိုက်ပါတယ်
3နဲ့ u နဲ့မြောက်လိုက်တော့ 3u 20နဲ့1နဲ့မြောက်တော့20 crossing မြောက်လိုက်တာအဲ့တော့မှ u ရဲ့တန်ဖိုးဒီ20/3ရတယ်ဒါကိုဆိုစလိုက်တော့ u ရဲ့တန်ဖိုးက 6.67 ဖြစ်သွားပါတယ်ကဲတို့သမီးတို့အနေနဲ့ဒီတိုင်းအကိုနားလည်မယ်လို့ဆရာတို့ထင်ပါတယ်ကဲဒါဆိုလို့ရှိရင်ဆရာတို့ဆက်ပြီးတော့သွားရအောင်ဒုတိယမေးခွန်းအနေနဲ့ကတော့ဆရာကိုဗာမေးထားလဲဆိုတော့ဒုတိယမေးခွန်းအနေနဲ့ကတော့draw a ray diagram ဆိုတာပုံဆွဲခိုင်းတာပါ to show the formation of image ထုတ်ပေါ်တဲ့ပုံကိုဆရာတို့ဆွဲခိုင်းတာပါကဲ image ထုတ်ပေါ်တဲ့ပုံကတော့ကဲကြည့်ပါဆရာတို့ဒီပုံပါဘာကြောင့်လဲဆိုတော့ concave မှန်ဘလို့မှာ image ထုတ်ပေါ်တဲ့ပုံဖြစ်တဲ့ကြောင့်ဆရာတို့ဒီပုံဆွဲပါတယ်ဒါဆိုရင်တို့သမီးတို့အနေနဲ့ဒီပုံကိုနားလဲသဘောပေါက်မယ်လို့ဆရာကယူဆပါတယ်ကဲဒါဆိုဆရာတို့နောက်တစ်ပုဒ်သွားရအောင်နောက်တစ်ပုဒ်အနေနဲ့ကတော့problem number 8ပါစာမျက်နှာတို့သမီးတို့113မှာတွေ့နိုင်ပါတယ်ကဲဒါဆိုကြည့်အောင်သူမေးတဲ့မေးခွန်းလေးက the virtual image of an object အရာဝတ္ထုရဲ့ virtual image ပုံရိပ်ရောင်ကိုတဲ့ if found နဲ့တွေ့နိုင်ပါတယ်24 cm မှာတွေ့နိုင်ပါတယ် from and length မှန်ဘလူးမှာတဲ့မှန်ဘလူးမှာ24 cm မှာအရာဝတ္ထုတစ်ခုရဲ့ပုံရိပ်ရောင်ကိုတို့သမီးတို့တွေ့နိုင်ပါတယ်တဲ့အဲ့ဒီအချိန်မှာ focal length ကတော့8 cm ရှိပါတယ်တဲ့နံပါတ် A အနေနဲ့ကတော့ find the distance between the object and the land တဲ့မှန်ဘလူးနဲ့ object နဲ့အကွာအဝေးကိုရှာခိုင်းပြီးတော့နံပါတ် B အနေနဲ့ကတော့ how far တဲ့ဘယ်လောက်ကွာဝေးသလဲတဲ့ map the object အရာဝတ္ထုကဘယ်လောက်ကွာဝေးသလဲတဲ့ B plate ထားရမလဲတဲ့ from the land မှန်ဘလူးမှာဘယ်လောက်ကွာဝေးမှာထားရမလဲ to obtain ရရှိဖို့အတွက် a real image ပုံရိပ်အစစ်နဲ့of the same size တရွယ်တည်းတူတဲ့ virtual image ကိုရရှိဖို့အတွက်တဲ့အရာဝတ္ထုကိုဘယ်လောက်ထားရမလဲတဲ့အဲ့တော့နံပါတ် A အနေနဲ့ကလည်းအရာဝတ္ထုကိုပဲမေးပါတယ်နံပါတ် B အနေနဲ့ကလည်းအရာဝတ္ထုပဲမေးပါတယ်ဒါပေမဲ့ဘာကွာဟာလဲဆိုတော့နံပါတ် B ရဲ့အရာဝတ္ထုသည် real image ရဲ့ virtual image ရဲ့တရွယ်တည်းတူတဲ့အချိန်မှာဆိုတော့ထွက်လာမဲ့အရာဝတ္ထုကိုရှာခိုင်းတာပါနံပါတ် A ကတော့ရိုးရိုးအရာဝတ္ထုပါအဲ့တော့ဆရာတို့ဒါလေးတော့ကွဲအောင်သိရပါမယ်ဆရာမေးခွန်းနောက်တစ်ချိန်ပြန်ပြောပြပါမယ် the virtual image of an object အရာဝတ္ထုရဲ့ပုံရိပ်ရောင်ကို if found တွေ့နိုင်တယ်24 cm မှာတွေ့နိုင်တယ် from a length မှန်ဘလူးရဲ့24 cm မှာတွေ့နိုင်တယ်အဲ့ဒီအချိန်မှာ focal length ကတော့8 cm ရှိတယ်ဒါဆိုအရာဝတ္ထုရဲ့ပုံရိပ်ရောင်ကို24မှာတွေ့နိုင်တယ် focal length က8ရှိတယ်ရှာခိုင်းတာကအကွာအဝေးကိုရှာခိုင်းတယ်အရာဝတ္ထုနဲ့မှန်ဘလူးနဲ့အကွာအဝေးနံပါတ် A ကနံပါတ် B ကလည်း how far met the object အရာဝတ္ထုအကွာအဝေးကိုပဲရှာခိုင်းတယ်ဒါပေမဲ့လို့တို့သမီးတို့အနေနဲ့ to obtain ရရှိရမယ် real image ရဲ့ same size တရွယ်တည်းတူနေတဲ့ virtual image obtain previously virtual image က obtain ရရှိခဲ့တယ် previously ယခင်ကရခဲ့တယ်ယခင်ကရခဲ့တဲ့ virtual image နဲ့တရွယ်တည်းတူတဲ့ real image ကိုရဖို့အတွက် object ကိုဘယ်လောက်မှထားရမလဲလို့မေးတာပါတို့သမီးတို့မေးခွန်းကိုနားလည်မယ်လို့ထင်ပါတယ်အဲ့တော့ဆရာ data စကောက်ပါမယ် virtual image of an object အရာဝတ္ထုရဲ့ပုံရိပ်ဆိုတော့ဆရာတို့ပုံရိပ်ကိုပေးတာဒါပေမဲ့ပုံရိပ်ဒီ virtual ဖြစ်တဲ့ကြောင့်ဆရာတို့24မှာ minus ပါရမယ်ဒါကြောင့်မလို့ဆရာတို့က v က -24 cm အဲ့တော့ focal length က8 cm ဒီနေရာမှာ focal length ဒီဆရာတို့ကအပေါင်းနှုတ်ပေးဖို့အတွက်နည်းနည်းလေးပြဿနာတက်မယ်ဘာဖြစ်လို့လဲဆိုတော့တို့သမီးတို့မှာ convert တွေ concave တွေပေးမှထားလို့မှန်ဘလူးအခုံးလားမှန်ဘလူးအခွက်လားဆိုတာဆရာတို့မသိဘူးဒါကြောင့်မလို့ focal length ကအနည်းငယ်ပြဿနာတက်မယ်အဲ့တော့ focal length အတွက်ကတို့သမီးတို့မပူပါနဲ့ဒီမှာ focal length က plus ပါဘာကြောင့်ပူကြမလို့လဲဆရာတို့က v နဲ့ f နဲ့9ရှင်းရမယ်ဆရာတို့ပေးထားဒီမှာ v ရဲ့ f ရဲ့ပေးထားတယ်အဲ့တော့ v နဲ့ f နဲ့9ရှင်းလိုက်လို့ v ရဲ့တန်ဖိုးကကြီးနေသူ့ရဲ့မှန်ဘလူးဆရာတို့က converse မှန်ဘလူးလို့သတ်မှတ်နိုင်ပါတယ် v ရဲ့တန်ဖိုးကကြီးသွားရင်တတိယပြပြောရင် image ရဲ့တန်ဖိုးကြီးသွားရင်သူ့ကိုဆရာတို့က convert length လို့သတ်မှတ်လို့ရပါတယ်ဘာဖြစ်လို့လဲဆိုတော့ဆရာတို့က virtual image နှစ်ခုရှိပါတယ် concave မှာရှိတဲ့ virtual image က image တည်သေးပါတယ်တို့သမီးတို့အနည်းဆုံးဆရာဒီအရှိမပုံလေးပြထားခဲ့တယ်ဟောတာဒီ concave length concave length နဲ့မှာကြည့်ပါ image တည်သေးလေးပါ object တည်အကြီးကြီးပါဒါကြောင့်မို့ဆိုတော့ image ကိုသေးတယ်ဆိုလို့ရှိရင်ဒါ concave image ကကြီးနေတယ်ဆိုဒါ convex အခုဒီမှာတို့သမီးတို့က image ကကြီးနေ image တန်ဖိုးက24ဆိုတော့ကြီးနေတဲ့ကြောင့်ဒါဒီကျင်းစီပေါက် convex ဖြစ်ပါတယ်ဒါဆိုတို့သမီးတို့ဒါကိုအရင်ဆုံးနားလည်သဘောပေါက်မယ်လို့ဆရာယုံကြည်ပါတယ်ကဲနံပါတ် A အနေနဲ့ကတော့ဆရာတို့ကိုရှာခိုင်းတာက object နဲ့ length နဲ့ဂျားထဲမှာရှိတဲ့အကွာအဝေးကိုရှာခိုင်းတယ် object နဲ့ length နဲ့ဂျားထဲမှာရှိတဲ့အကွာအဝေးကိုရှာခိုင်းတယ်ဒါဆိုရင်အကွာအဝေးကတော့ u ပေါ့အဲ့တော့တောက်သူက v သိတယ် f သိတယ်ဆိုတော့ u ရှာလို့လွယ်ပါတယ်ကဲဒါဆိုဘယ်လိုရှာမလဲကြည့်အောင် 1/u + 1/v = 1/f ကိုသုံးပြီးရှာမှာပေါ့အဲ့ဒီနေရာမှာပြီးတော့ဆရာတို့အစားတွေတွက်လိုက်ပါတယ်အဲ့တော့ 1/u ကလိုချင်တာဖြစ်လို့ 1/u အဲ့တော့ v က -24 ပြီလို့ v နေရာမှာ -24 focal length က8လို့ပြီလို့ focal length နေရာမှာဒါဆိုရင်ဒီကောင် minus နဲ့ဒီက plus နဲ့မြောက်လိုက် minus ဟိုဘက်ကိုပို့မှာဖြစ်တဲ့ကြောင့်ဆရာတို့ plus ဖြစ်သွားပါမယ်
ဒါကြောင့်မလို့ဒီကောင်ကြီးကိုဆရာဟိုဘက်ပို့လိုက်တဲ့အတွက်ကြောင့်ဒီမှာဆရာတို့က plus ရပါတယ် plus 24ရပါတယ်ဒါကြောင့်မလို့ဆရာကပိုင်းကြီးယူလိုက်ပါတယ်ပိုင်းကြီးရဆရာတို့24ယူလိုက်ပါတယ်24ယူလိုက်တဲ့ကြောင့်သူ့ကို3နဲ့မြောက်ကပါမယ်အဲ့တော့3 plus 1ဖြစ်သွားပါတယ်အဲ့တော့3ရဲ့1ရဲ့ပေါင်းတော့4ရတယ်အဲ့ဒါကြောင့်မလို့1 by u equal to 4 by 24ရပါတယ်ဒီအချိန်ဒီမှာဆရာတို့က4နဲ့24ကိုကျင်းလိုက်ပါတယ်ကျင်းလိုက်တဲ့ကြောင့်1 by u equal to 6ရပါတယ်အဲ့တော့ဆရာတို့ crossing နှက်လိုက်တော့ u ရဲ့တန်ဖိုးက6 cm ဖြစ်ပါတယ်အဲ့တော့တောက်သမီးတို့နံပါတ် A မေးခွန်းကိုတော့နားလည်သဘောပေါက်ပြီလို့ဆရာထင်ပါတယ်နံပါတ် B မေးခွန်းကကြတော့သူကဆရာတို့မေးတဲ့မေးခွန်းဆရာတစ်ခေါက်ပြန်ပြပါမယ် how far ဆိုတာအကွာအဝေး met the object ဆိုတာအရာဝတ္ထုဆိုတာဆရာတို့ u ပဲမေးတာပါအရာဝတ္ထုဆိုတာ u ပဲမေးတယ်ဒါပေမဲ့လို့ तू ကပြောတဲ့အနောက်မှာ to obtain ဆိုတာရရှိရ real image က same size တရွယ်တည်းတူချင်တာ at the virtual image နဲ့ real image ကတရွယ်တည်းတူချင်တာတဲ့ဟုတ်နော်တရွယ်တည်းတူချင်တာအဲ့တော့ virtual image နဲ့အရွယ်နဲ့ real image ရဲ့အရွယ်က same size တူချင်တာ size တူချင်တာဆိုတော့ကျွန်တော်တနည်းအားဖြင့်ပြောရင်သူက m တူတယ်လို့ပြောတာ size ဆိုတာဆိုတော့ m လို့ကောက်တယ်လေ m လို့ကောက်တာ size တူတယ်ဆိုတာကဆရာတို့ m တူတာကိုကိုစားပြတာဒါကြောင့်မလို့ဆရာတို့ကဒီမှာ u ကိုမေးတယ်ဆရာတို့ပု္ပ္ပာရဲ့ပေးထားချက်ကဘာတွေပေးထားလဲဆိုတော့ m real နဲ့ m virtual နဲ့တူတယ်လို့ပေးတာဘာကြောင့်လဲဆိုတော့ तू ကဆရာတို့ရှာခိုင်းတာတော့ဟုတ်တယ် u ကိုရှာခိုင်းတာ how far met the object ဆို u ကိုရှာခိုင်းတာဒါပေမဲ့အဲ့ဒီ u ကိုရဖို့အတွက်တလို့သမီးတို့နေ real image ရဲ့ virtual image ရဲ့အရွယ်ချင်းတူအောင်လုပ်ရမှာ real image နဲ့ virtual image နဲ့အရွယ်ချင်းကိုဆိုတော့တူမှအဲ့တူတဲ့အချိန်မှာလိုချင်တာအဲ့ u ကိုအဲ့တော့ဆရာတို့ကဒီမှာ real image နဲ့ virtual image နဲ့ကို size တူတယ်လို့သတ်မှတ်တယ်အဲ့ဒီအချိန်မှာဆရာ u ကိုရှာကဲဒီအချိန်မှာဆရာတို့ကကဲစကြည့်မယ်ဒါက real ဆိုတော့ဆရာတို့ပြောရင် principal axis မှာစောက်ထိုးပေါ်မှာဘာကြောင့်လဲဆိုတော့ real image ဒီစောက်ထိုးပေါ်တယ်ဒါကြောင့်မလို့ real ဒီ minus အဲ့တော့ virtual ကြတော့ဆရာတို့အတဲ့ပေါ်တဲ့ကြောင့် plus ဒါကြောင့်မလို့သူ့ရဲ့ပုံသင်နည်းနဲ့သူ့ရဲ့ sin လက္ခဏာဆရာတို့အစားသွင်းပါမယ်အဲ့တော့သူ့ရဲ့ပုံသင်နည်းက m equal to minus v by ဒါဒီ real ဟောဒီဘက်မှာ m equal to minus v by ဒါဒီ virtual ဒါပေမဲ့ virtualဒီ plus ဖြစ်မယ် real ဒီ minus ဖြစ်မယ်အဲ့တော့တို့သမီးတို့ကဒီအရှိကနံပါတ် A မှာသူတို့သိထားတာကဘာတွေအတွက်ပဲသိထားတာလဲဆိုတော့ virtual အတွက်ပဲသိထားတာဘာကြောင့်လဲဆိုတော့မေကွန်းရှေ့သုံးထဲမှာပြောပြီးသား virtual image of an object လို့ပြောတဲ့အကြောင်းနံပါတ် A အပိုင်းနေတည်အဲ့ဒါဆိုတော့ virtual တွေပဲဒါတွေအကုန်လုံးက virtual တွေပဲအဲ့တော့ဆရာတို့မှာသိတာက virtual အတွက်ပဲတန်ဖို့သိမယ် real အတွက်တန်ဖို့မသိဘူးအဲ့ဒါကြောင့်မလို့ဆိုတော့ real အတွက်ကိုရိုင်းထားမယ် virtual နေရာမှာခဏနေတွင်မယ်အဲ့တော့ဒီမှာ minus ရယ်ဆိုတော့ညှောက်လိုက်တော့ plus ဖြစ်သွားတယ် real ကဘာတန်ဖိုးမှလည်းမသိတဲ့ကြောင့်ဒီတိုင်းပဲပြန်ရည်တယ် v by u ဒါပေမဲ့ virtual မှာဆိုတော့တန်ဖိုးတွေသိထားတယ် virtual မှာဆိုတော့ဘယ်လောက်သိထားလဲဆိုတော့ v ရဲ့တန်ဖိုးကဘယ်လောက်သိထားခဲ့လဲဒီချိန်မှာကြည့်ပါ -24 ဟုတ်မလား v ရဲ့တန်ဖိုးက -24တောက်လို့သူတို့သိထားခဲ့တဲ့အတွက်ကြောင့်ဒီမှာ v ရဲ့တန်ဖိုးမှာ -24 ထည့်တယ်သူကသူ auto ရှေ့က minus က minus ပဲ u ရဲ့တန်ဖိုးကဒီမှာရထားပြီးသားစစ်အဲ့တော့ဒီမှာစစ်ထည့်လိုက်တယ်ထည့်လိုက်တော့ဒီ6နဲ့ဒီ24ကိုဆိုတော့ကျင်းလိုက်တယ်ကျင်းလိုက်တော့ကြောင့် v တန်ဖိုးက4ဖြစ်သွားမယ်ဒီ minus က plus ဖြစ်သွားပြီ။အဲဒါကြောင့်မလို့ v ရဲ့တန်ဖိုးဒီ 4u ဆိုတော့ဖြစ်သွားနိုင်ပါတယ်။အဲ့တော့တို့ဒီထိရမယ်လို့ထင်ပါတယ်။အဲဒါဆိုဆရာတို့ကဒီမှာ v တန်ဖိုးရသွားပြီ။အဲ့တော့ဆရာတို့လိုချင်တာ u တန်ဖိုးလိုချင်တာဖြစ်တဲ့ကြောင့် 1/u 1/v 1/f သုံးလိုက်လို့ရှိရင် auto ဖြည့်ထွက်ပြီ။ဒါကြောင့်မလို့ဆရာတို့ကဒီနောက်ဘက်မှာသုံးပါတယ် 1/u + 1/v = 1/f ကဲဒါဆိုဆရာတို့ဒီမှာအစားသွင်းတော့မယ်အဲ့ဒီမှာဆရာတို့ u ဒီတန်ဖိုးမသိပါဘူး du သွင်းလို့မရပါဘူး du ကအဲ့ဒါ virtual ပါအခုဆရာတို့ဒီမှာရထားတဲ့အဖြေတွေဒီတောက်သမီးတို့က real ဘက်ကရထားတာဖြစ်ကြောင်းဒါတွေက real ဘက်ဖြစ်သွားပြီအဲ့တော့တောက်သမီးတို့အနေနဲ့ real နဲ့ virtual နဲ့လည်း gauge site ပါဒါကြောင့်မို့ဒီ v ဒီ u နေရာမှာအစားသွင်းလို့မရပါဘူး v နေရာမှာဆရာတို့ 4u အစားသွင်းလို့ရပါတယ် focal length ကတော့သူ့ဟာသူ real ပဲပြောင်း virtual ပဲပြောင်းဆရာတို့ကပုံစံမပြောင်းသူတွေက focal length ရဲ့တန်ဖိုးကပြောင်းလဲမှုရှိမှာမဟုတ်ဘူး focal length က h ဟုတ်မလားစုံတာကဘယ်တော့မှမပြောင်းလဲတဲ့ပစ္စည်းမှန်ဘလူးတစ်ခုမှာစုံတာဒီလောက်ရှိရင်နောက်တစ်ချိန်ပြန်ချိန်လဲစုံတာကဒီလောက်ပဲရှိတယ်စုံတာကဆိုတော့ပြောင်းလဲမှုမရှိဘူးဒါကြောင့်မလို့ဆရာတို့ကမှန်ဘလူးရဲ့စုံတာပြောင်းလဲခြင်းမရှိတဲ့အတွက်ကြောင့်ဒီ f ရဲ့တန်ဖိုးကအရှိမ8လို့ပေးထားတဲ့ကြောင့်ဆရာတို့က8ပဲပြန်ယူတယ်ဒါကြောင့်မလို့ 1/u v နေရာမှာ 1/4u ဒီ f နေရာမှာဆရာတို့က8ထည့်လိုက်တယ်အဲ့တော့ဒီအချိန်မှာဒီကောက်ကိုပိုင်းခြေညှိလိုက်တယ်အဲ့တော့ပိုင်းကြီးက 4u ယူတယ် 4u တော့သူ့ကို4နဲ့မြောက်တဲ့ကြောင့်ဒီကောင်4 + 1ဒီဘက်က 1/8ဒါဆိုရင်ဒီ4ရဲ့1ရဲ့ပေါင်းတော့9ရတဲ့ကြောင့် 5/4u = 1/8ဒါကိုဆိုတော့ crossing မြောက်လိုက်ပါတယ်အဲ့တော့ 4u = 40 4u နဲ့1နဲ့မြောက်တော့ 4u 9 8 4က40အဲ့ဒီအချိန်မှာ u ရဲ့တန်ဖိုးက10 cm ရပါတယ်အဲ့တော့ du ဒီ real ဖြစ်သွားတဲ့အချိန်မှာဖြစ်တဲ့ u ပါတတိယရပြောရင် real image နဲ့ virtual image နဲ့တရွယ်တည်းတူတဲ့အချိန်မှာရလာတဲ့ဒီ u ပါတော့သမီးတို့နားလည်မယ်လို့ယူဆပါတယ်အဲ့တော့ဆရာဒုတိယတစ်ပိုင်းမေးခွန်းလေးကိုနည်းနည်းအနည်းငယ်ပြန်ရှင်းပြပါမယ်
how far met the object အရာဝတ္ထု u ကိုရှာခိုင်းတယ် from the lens မှန်ဘလူးကနေကွာတဲ့အရာဝတ္ထု u ရဲ့အကွာအဝေးကိုရှာခိုင်းတယ် to obtain a real image ပုံရိပ်အစစ်တီစိမ့်ဆိုင်အရွယ်တူရမယ် virtual image နဲ့အရွယ်တူရမယ်အဲ့တော့ပြောချင်တဲ့အဓိပ္ပာယ်ကပုံရိပ်စစ်နဲ့ပုံရိပ်ရောင်နဲ့တရွယ်တည်းတူချင်တယ်ပုံရိပ်စစ်နဲ့ပုံရိပ်ရောင်နဲ့တရွယ်တည်းတူချင်တယ်အဲ့လိုတရွယ်တည်းတူသွားခဲ့ပြီဆိုရင်သူ့ရဲ့ object ကိုရှာပြရမယ်ကဲဒါကြောင့်မလို့ဆရာကနေပြီးတော့ဒီမှာပုံရိပ်စစ်နဲ့ပုံရိပ်ရောင်တော့တရွယ်တည်းတူတယ်အဲ့ဒီတရွယ်တည်းတူတဲ့အချိန်မှာသူ့ရဲ့ object ကိုရှာမယ်အဲ့တော့ဒီ real နေရာမှာ -v ကိုထည့်တယ် virtual နေရာမှာလည်း -v ကိုထည့်တယ်ဒါပေမဲ့တောက်လို့သူမျိုးတစ်ချက်သိရမှာ real ဒီဖြောင်းပြန်ပေါ်တာမလို့ minus virtual ဒီအတက်ပေါ်တာမလို့ plus အဲ့အချိန်မှာတောက်လို့သူမျိုးက v နေရာမှာ -24 ထည့်တယ် u နေရာမှာ6ထည့်တယ်ဒါဆိုဆရာတို့ကပုတ်စာကိုဒီတိုင်းယူပြီးတော့တွက်သွားတဲ့အချိန်မှာ v တန်ဖို့ for ယူရတယ်ဒါပေမဲ့တောက်လို့သူမျိုးတစ်ချက်သတိထားမှာ focal length ကပုတ်စာမပြောင်းတည်မပြောင်းလဲဘူးဆိုတာတောက်လို့သူမျိုးတစ်ချက်သိရမယ်အဲ့ဒါပါပဲကဲဒါဆိုရင်တော့နားလည်မယ်လို့ဆရာကတော့ယုံကြည်ပါတယ်ကဲဆရာတို့နောက်တစ်ပုဒ်သွားရအောင်နောက်တစ်ပုဒ်ကတော့တော်တော်သမီးတို့စာမျက်နှာ30ပုဒ်စာနံပါတ်123မှာတော်တော်သမီးတို့တွေ့နိုင်ပါတယ်ကဲဒါဆိုရင်ဆရာတို့မေးခွန်းလေးကိုတစ်ချက်လောက်လေ့လာကြည့်အောင်သူ့ရဲ့မေးခွန်းကဘယ်လိုပြောထားလဲဆိုတော့ magnifying glass magnifying glass ဆိုတာကကြတော့ချဲ့ကိန်းရှိတဲ့မှန်ဘလို့ရှက်ကိန်းရှိတဲ့မှန်ဘလို့တော်တော်သမီးတို့ magnifying glass ရဲ့ definition ကိုတော်တော်သမီးတို့ချက်ခဲ့ပါတယ်magnifying glass ဆိုတာက is a convert lensသူရဲ့မှန်ဘလူးအမျိုးအစား convert မှန်ဘလူးအမျိုးအစားဟုတ်ပြီလား तू ကပြီးရင်ပုံရိပ်ကိုချဲ့ပေးတဲ့မှန်ဘလူးအဲ့ဒီမှန်ဘလူးကိုဆရာတို့က magnifying glass လို့ခေါ်တာအဲ့တော့အဲ့ဒီ magnifying glass မှာ focal length 6ရှိတယ် focal length 6ရှိတယ်ဆိုတော့သူ့ရဲ့စုံတာကိုပေးတာသူ့ရဲ့စုံတာက6ရှိတယ်အဲ့ဒီစုံတာကို issue အသုံးပြုပြီးတော့ to produce ထုတ်ပေးတယ် an image ပုံရိပ်တစ်ခုကိုထုတ်ပေးတယ် which is 3 times 3ဆကြီးတဲ့ပုံရိပ်ကိုထုတ်ပေးလိုက်တယ်of an object အရာဝတ္ထုတဲ့အရာဝတ္ထုတဲ့3ဆကြီးတဲ့ပုံရိပ်ကိုထုတ်ပေးလိုက်တယ်ဒါဆိုသူ့လိုချင်တာကတော့ how far အကွာဝေး met the magnifying glass magnifying glass ဆိုတာကဒီချက်ကိန်းရှိတဲ့မှန်ဘလူးကြီးကနေ be placed from the object ဒီအကွာဝေးဆိုတော့ဆရာတို့ကို u ကိုရှာခိုင်းတာပေါ့ object အကွာဝေးဖြစ်တဲ့အတွက်ကြောင့်ဟောဆရာမေးခွန်းတစ်ချိန်ပြန်ပြပြမယ်magnifying glass ဆိုတာကကြတော့ချက်ကိန်းရှိတဲ့မှန်ဘလူးဒီချက်ကိန်းရှိတဲ့မှန်ဘလူးမှာ focal length ဖြစ်တဲ့စုံတာက6ရှိတယ်စုံတာ6ရှိတယ်အဲ့ဒီစုံတာကို issue အသုံးပြုပြီးတော့ to produce ထုတ်ပေးလိုက်တယ် an image ပုံရိပ်တစ်ခုကိုထုတ်ပေးလိုက်တယ်ဘလောက်ရှိလဲ with it 3 times 3ဆများတဲ့ပုံရိပ် the size of the object အရာဝတ္ထုတဲ့3ဆများတယ်ဒါဆိုရင် how far ဘလောက်ကွာဝေးသလဲ met the magnifying glass ဒီချက်ကိန်းကဘလောက်ကွာဝေးသလဲ be placed from the object အရာဝတ္ထုနဲ့ဒီချက်ကိန်းပါတဲ့မှန်ဘလူးနဲ့ဘလောက်ကွာဝေးမှာအရာဝတ္ထုကိုထားရမလဲဒါဆိုရင်ဆရာတို့ကိုအရာဝတ္ထုပဲပြန်မေးတာပါဒါဆိုဆရာမေကိုနားလည်မယ်လို့ထင်ပါတယ်အဲ့တော့ဆရာတို့ data စကောက်ကြည့်အောင်magnifying glass မှာ focal length 6ရှိတယ် focal length ဆိုတာ f ပေးတာ magnifying glass က convert မှန်ဘလို့မလို့ plus ဒါကြောင့်မလို့ဆရာတို့က f စီ plus 9 cm အဲ့ဒီအချိန်မှာ to produce ထုတ်ပေးလိုက်တယ် image က width 3 times 3ဆထုတ်ပေးထားဆိုအစဆိုတော့ m ကိုပေးတာအစဆိုတော့ m ကိုပေးတာအဲ့တော့ magnifying glass ရဲ့သဘောတရားအရပုံရိပ်ကိုချဲ့ပေးလိုက်ပြီဆိုတော့သူကအစစ်မဟုတ်တော့ဘူးမူလပုံရိပ်တဲ့3ဆတောင်ကြီးပြီဆိုတော့ဒါအစစ်မဟုတ်တော့အယောင်ဖြစ်သွားပြီအယောင်ဆိုရင်သားတို့သမီးတို့အနေနဲ့အတက်ပေါ်တယ်ကြောင့် plus ဖြစ်မယ် m ကဒါကြောင့်မလို့ဒီမှာ m တန်ဖိုးက plus 3အဲ့တော့ဆရာတို့မေးတာက how far met the magnifying glass be placed from the object ဆိုတော့အရာဝတ္ထုအကွာအဝေးနဲ့ဘယ်လောက်ထားမလဲဆိုတော့ဆရာတို့ကို u တန်ဖိုးကိုမေးတယ်တော်သူတို့မိကိုနားလည်းမလို့ထင်ပါတယ်အဲ့တော့ဆရာတစ်ချိန်ပြန်ပြမယ် magnifying glass က focal length ကို magnifying glass ကချက်ကိန်းရှိတဲ့မှန်ဘလူးချက်ကိန်းရှိတဲ့မှန်ဘလူးဆိုတာက convex မှန်ဘလူးအမျိုးအစားဖြစ်တဲ့အတွက်ကြောင့်ကျွန်တော် plus ယူလိုက်တယ်အဲ့ချိန်မှာ to produce ထုတ်ပေးတယ် image ကို width 3 times 3ဆထုတ်ပေးတယ်3ဆဖြစ်တဲ့အတွက်ကြောင့်အစကိုပေးတာဖြစ်ကြောင့် m တန်ဖိုးပေးတယ် m တန်ဖိုးကဘာကြောင့် plus ဖြစ်လဲကျွန်တော်စဉ်းစားကြည့်3ဆထုတ်ပြီဆိုတော့မူလ object တဲ့3ဆဖြစ်သွားပြီ3ဆဖြစ်သွားပြီဆိုတာဒီပုံရိပ်ဒီကျွန်တော်ကအစစ်မဖြစ်နိုင်တော့ဘူးအတုဖြစ်သွားပြီပုံရိပ်အတုဖြစ်တဲ့အတွက်ကြောင့်ကျွန်တော်အတက်ပေါ်တော့မယ်အတက်ပေါ်တော့မှဖြစ်တဲ့ကြောင့်ဒါဒီ plus အဲ့တော့ပြီးရင်သူမေးတာက how far ဘယ်လောက်ကွာဝေးလဲ met the magnifying glass be placed from the object အရာဝတ္ထုနဲ့အကွာဝေးဘယ်လောက်မှထားရမလဲဆိုဆရာတို့ကို u တန်ဖိုးမေးတယ်အဲ့တော့ဆရာတို့က u ရှာမှဖြစ်တဲ့ကြောင့်ဆရာတို့မှာ 1/u 1/v 1/f ကိုတားလို့သမီးတို့ကအသုံးချမှာအဲ့ဒါကိုအသုံးချမှာဆိုတော့တားလို့သမီးတို့မှာ v သိဖို့လိုတယ်ဆရာတို့မှာဒီမှာ f ပဲသိတယ်တားလို့သမီးမှာ v မသိတဲ့ကြောင့်ဆရာတို့ v ရင်ဆုံးရှာရမယ်အဲ့တော့ v ကို magnification ကနေဆရာတို့သုံးပြီးတော့ရှာပါမယ်အဲ့ဒါကြောင့်မလို့ဆရာတို့ဒီမှာm equal to minus v by u ကိုသုံးတယ်အဲ့တော့ m equal to minus v by u ကိုသုံးတော့ဒီ m ရဲ့တန်ဖိုးက3မလို့ m နေရာမှာ3ထည့်လိုက်တယ်
3ထည့်လိုက်တယ် equal to minus v by u ဒါဆိုရင်ဒါတို့သမီးတို့အနေနဲ့ crossing မြောက်လိုက်ပေါ့ crossing မြောက်လိုက်တဲ့ချိန်မှာကျွန်တော် v တန်ဖိုးရမယ်အဲ့တော့ v တန်ဖိုးက u မှာ minus ပါတဲ့သဘောထားလိုက်အောင်ဒီဘက်ကိုပို့လိုက်ရင် v ရဲ့တန်ဖိုးက minus 3u ပေါ့အဲ့ဒါမို့ v ရဲ့တန်ဖိုးက minus 3u ဟုတ်ပြီနော်ကဲဒါဆိုတော့သမီးတို့ဆက်ကြည့်အောင်အဲ့တော့ဒီမှာကျွန်တော်ပုံသင်နည်းသုံးပါတယ် 1/u + 1/v = 1/f ဆိုတဲ့ပုံသင်နည်းကိုသုံးတယ်ပုံသင်နည်းကိုသုံးတော့ဒီနေရာမှာဆရာ